Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့ August 12ရက်ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ဟုတ်ကဲ့သတင်းတွေမတင်ဆက်ခင်မှာအရင်ဆုံးခစ်တစ်ကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်လောက်ကျွန်တော်တို့ကြည့်လိုက်အောင်နော်အာနာကျုပ်ကြီးကိုအသိန်းခံလိုက်ရတဲ့အထိစစ်အရှုံးဆုံးအာနာရှင်အဖြစ်မှတ်တမ်းဝင်သွားတယ်စစ်ရှုံးသမားစစ်ရှုံးသမားမေအောင်လားရှင်းလင်းမဲ့တက်တွင်းပြန်လဲအာနာသိမ့်မှုတွေရှိလာနိုင်တယ်လို့နိုင်ငံရေးအကဲခတ်တွေကပြောကြပါတယ်မေအောင်လိုင်းဦးဆောင်တဲ့အကြံဖက်စစ်တပ်ရဲ့လက်ထက်မှာမြန်မာနိုင်ငံရဲ့စစ်တိုင်း14ခုတဲကသူတို့စစ်တပ်ထဲအစင်လာကြီးမားတယ်ဆိုပြီးဂုံယူပြောဆိုနေတဲ့လာရှိုမျိုးကအရှိမြောက်တိုင်းစစ်ဌာနချုပ်ကြီးတိမ့်ပိုက်ခံလိုက်ရတဲ့အပြင်အရက်လေးမျက်နှာမှာလည်းအရှုံးတွေသာကြုံနေရတာကြောင့်စစ်အနာရှင်ထိတ်ပိုင်းတဲ့စစ်တပ်အတွင်မှာမဲအွန်လိုင်းအပေါ်မကြေနပ်မှုတွေတနည်းတခြားကြက်ကြဲလောင်လောင်ထွက်ပေါ်နေတယ်လို့သိရပါတယ်တူတူစရာနော်အဲ့လိုတွေကြောင့်လာမယ့်ကာလအတွင်းမှာမဲအွန်လိုင်းကိုစစ်ကောင်းဆောင်နေရာကနေဖယ်ရှားတာမျိုးနဲ့တက်တွင်းပြန်လဲအာနာသိမ့်တာတွေရှိလာနိုင်တယ်လို့လည်းသုံးသပ်မှုတွေရှိနေပါတယ်စစ်တပ်နဲ့နှိစက်တဲ့အကဲခတ်တွေပြောတာကတော့ရမခကြရှုံးပြီးတဲ့နောက်မင်းအွန်လိုင်းကိုစစ်အုပ်စုတဲမှာသဘောထားတင်းမာတဲ့သူတွေအုပ်စုတောက်တဲ့စစ်အရာရှိအဟောင်းတွေကယာရုကနေဖက်ရှားဖို့ကြိုးစားနိုင်တယ်လို့စစ်မြေပြင်မှာလက်ရှိတိုက်နေတဲ့တံဖိုးကြီးတွေတိုင်းမှုတွေတက်မမှုတွေကနေအဆင့်ဆင့်ပုံကန်မှုတွေပြန်လဲအာနာသိမ့်တာမျိုးတွေအထိပေါ်ပေါက်လာနိုင်ွယ်ရှိတယ်လို့နိုင်ငံရေးလေ့လာသုံးသပ်သူတွေကပြောနေကြပါတယ်အဲ့လိုမှမဟုတ်ပဲမင်းအွန်လိုင်းဒါစစ်ကောင်းဆောင်ဖြစ်ဆက်ရှိနေမယ်ဆိုရင်လေမေအွန်လိုင်းရဲ့စီးရီးစီမံခံခွဲမှုညံ့ဖြင့်ဒါတွေနိုင်ငံရေးနဲ့စီးပွားရေးစီမံမှုအမှားတွေဟာဒီမိုကရေစီလိုလားတဲ့တော်လှန်ရေးအင်အားစုတွေအောင်ပွဲမြန်မြန်ရဖို့အတွက်တွယ်ဝိုက်အားပေးနေတယ်လို့ဖြစ်နေတယ်လို့လည်းသုံးသပ်နေတာတွေရှိပါတယ်။ဒါကြောင့်ပဲမေအွန်လိုင်းကသူ့ကိုဖြုတ်ချမှာကိုစိုးရင်တဲ့အတွက်သူ့ရဲ့လက်အောက်ငယ်သားတွေကိုချကျွေးဒါတွေဖြုတ်ထုတ်ရှင်းလင်းဒါတွေသူ့ယုံကြည်ရတဲ့သူတွေနဲ့အစားထိုးလဲလဲဒါတွေကိုလုပ်နေတာလို့ဆိုပါတယ်။တစ်ဖက်မှာလည်းရှေ့တန်းစစ်မြေပြင်ကနေစစ်ရှုံးလာလို့ဆိုပြီးမေအွန်လိုင်းကသူ့လက်အောက်ငယ်သားဗိုလ်မှူးချုပ်တွေကိုတည်တံပေးတာတွေတိုင်းမှုတွေတက်မှမှုတွေကိုမကြာခဏယာတုဖြုတ်ပယ်ဖမ်းဆီးထောင်ချတာတွေကိုမစင်မကျင်လုပ်နေတဲ့အပြင်သူ့ရဲ့စီရေးအရှုံးကြီးတွေနိုင်ငံရေးတွက်ဆမှုအလွဲကြီးတွေကြောင့်မကြာခင်ကာလမှာမေအွန်လိုင်းကိုဖယ်ရှားရှင်းလင်းမဲ့တက်တွင်းပုံကံမှုကြီးတွေပြန်လည်အာဏာသိမ်းမှုတွေဖြစ်လာနိုင်တယ်လို့လည်းနိုင်ငံရေးလေ့လာသုံးသပ်သူတွေရောစစ်တပ်နဲ့နှိစက်သူတွေကပါသုံးသပ်ပြောဆိုထားကြပါလိမ့်ခင်ဗျာကဲပုံကံမယ်ဆိုလည်းမြန်မြန်ပုံကံကြเนาะမပုံကံကကုံသွားရင်တော့ပုံကံလို့ရမဟုတ်တော့เนาะအခုတခါစီးပွားရေးတရင်ပတ်မှာတော့ကဲပြည်သူစီးပွားရေးဈေးကွက်မှာအခောက်ရွှေတစ်ချက်တောက်ကိုငွေချက်89သိန်း4000ဒီဈေးလုံးမဟုတ်တော့เนาะပြောင်းပြန်ပြီအမေရိကန်ဒေါ်လာဈေးဟာလည်းဒေါ်လာကိုငွေချက်6200ကျော်တဲ့အထိဈေးနှုန်းမြင့်တက်သွားပြီစစ်တပ်နဲ့ပတ်သက်တဲ့စီးပွားရေးသမားတွေကပါဒေါ်လာတွေကိုရသမျှအကုန်လိုက်ဝယ်နေတယ်လို့ရန်ကုန်မြို့နေစီးပွားရေးသမားတဦးကပြောပါတယ်အခုကိုယ့်ရနေ့ကစပြီးပြည်ထောင်စုအမေရိကန်ဒေါ်လာတန်ဖိုးဟာဒေါ်လာကိုငွေကျပ်6000အထိဈေးနှုန်းမြင့်တက်သွားရကနေဒီကနေ့အခုက12ရက်နေ့မှာတော့ဒေါ်လာကိုငွေကျပ်6200ကျော်တဲ့အထိဈေးနှုန်းမြင့်တက်မှုကစံချိန်တင်သွားပြန်ပြီဆိုပါတယ်ဈေးကွက်ထဲမှာကုန်တယ်တွေကတော့ဈေးနှုန်းတွေပြန်ကျနိုးပြန်ကျနိုးနဲ့စောင့်ကြည့်နေရကနေဈေးနှုန်းကပြန်မကျပဲတနေ့တခြားပိုပိုပြီးတော့သာမြင့်တက်လာနေတဲ့အပြင်တစ်ဖက်မှာလည်းလက်ရှိ73ဈေးသမားတွေရောပို့ကုန်သွင်းကုန်သမားတွေအပြင်စစ်တပ်နဲ့ပတ်သက်နေတဲ့စီးပွားရေးသမားတွေပါဈေးကွက်ထဲမှာဒေါ်လာတွေကိုရက်သမျှအကုန်လိုက်ဝယ်နေတဲ့အတွက်ဈေးကပြန်မကျပဲအတက်ကြီးပဲဖြစ်နေတယ်လို့ရန်ကုန်မြို့နေစီးပွားရေးသမားတဦးကပြောထားပါတယ်အဲ့ဒီလိုအမေရိကန်ဒေါ်လာတန်ဖိုးဇက်တိုက်မြင့်တက်မှုနဲ့အတူတစ်ဖက်မှာလည်းအခောက်ရွှေဈေးနှုန်းမှာဆက်လက်မြင့်တက်နေပြီအခောက်ရွှေတစ်ချက်သားကိုငွေကျပ်89သိန်း4000အထိစံချိန်တင်ဈေးနှုန်းမြင့်တက်သွားပြီဈေးကွက်ထဲမှာကုန်တယ်တွေလည်းအဖမ်းဈေးတွေရှိနေတဲ့အတွက်ငြိမ်နေကြရတယ်လို့ရွှေအသင်းကတတ်မှတ်တဲ့ဈေးနှုန်းတွေကဘယ်သူမှအယောင်ဝယ်မလုပ်ကြဘူးလို့လဲရန်ကုန်ရွှေကုန်းတဲ့တူကပြောထားပါတယ်ခင်ဗျာ။ကဲနော်ဒါဘဘပူရဲ့စွမ်းဆောင်ရည်တွေပေါ့နော်။အမတခါမှလည်းမကြောက်ဘူးနော်အမေရိကန်ဒေါ်လာ6250ဖြစ်မြဲလို့အိမ်မက်တော့မမှတ်ဘူးတဲ့လူတွေပေါ့နော်။1300-1500ဖြစ်တော့တော့မှတော်တော်ညှင်းညူနေတဲ့အဖွဲ့လည်းရှိသေးတယ်ပေါ့နော်။အခုက6250ဆိုတော့ဒါဘဘပူဝယ်ပြေးပြီးတော့မင်းများပြုတ်ကြအောင်လုပ်ကြပါလို့ပြောရင်းနဲ့နောက်ထပ်တစ်ခါထပ်ပြီးတော့ကြည့်လောက်နော်။အဲ့ဒါပါလဲဆိုတော့တောင်တာမြို့ပေါ်မှာတိုက်ပွဲတွေဖြစ်ပွားနေတယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်။တွန်လိုင်းဖွဲ့ကစစ်အုပ်စုအထိုက်စခန်းတွေထိုးစစ်ဆင်စစ်အုပ်စုကလေကြောင်းပြင်ပုံကျဲပြီးလက်နက်ကြီးတွေပစ်ခတ်နေတယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်။အဲ့တော့တဖြည်းဖြည်းနဲ့ပေါ့နော်။ဒီမန်လေးနားတဝိုက်တွေကတော့ကုန်လာပြီပေါ့နော်။ခုတည်းမှတောင်တာကိုတိုက်နေတယ်တွေ့ရပါနော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့မုံရချောင်းလမ်းပိုက်မှာဂျက်ဖက်စစ်သားတွေအင်အား60ခန့်လိုက်ပါလာတဲ့ရင်းနှစီဂျားပြတ်တိုက်ခတ်ခံရပြီး15ရက်မျက်မြင်သိဆုံးဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်။အဲ့တော့မျက်မြင်သိဆုံးဆိုကြတာသိကြတယ်ပေါ့နော်။ဒီ15ရက်ကတော့မျိုးစားဖြစ်သွားပြီနောက်ထပ်သတင်းတစ်ပုဒ်ကတော့လာရှိုမြို့မှာ MNDA ကပြန်လွှတ်ပေးတဲ့စစ်ကောင်စီတပ်သားတွေအမိသားစုဝင်2000ကျော်အထိရှိလာတယ်ဆိုတဲ့သတင်းမျိုးဖြစ်ပါတယ်အဲဒီတော့သူတို့ဒီစစ်တုပ်ပန်းတွေကိုပေါ့နော်ဘာမှဟို
sit lor bih pakai ada piana, no? Ata lai bi, ata mesir aku, sihat aku mau banyak piara, no? Ku lude lu, yang natang jodoh ayo, no? Natang jodoh pingu, di mana tu show lansi ngadang bi lu cara, no? Lansi ngadang di natang ni macam ni, tapi ngadang cici, no? Lansi di mana? Kau bicara apa, no? Terus belum yo di India di sitong mana belum lu lepas suara, biru file cila cila, no? Eh mana, kari ni. Nak tahu tu, ini ane lah bukan, jangan lupa dah. Jadi bayar berapa mui ni? Kau shop, tu dia shop, tu dia pihak. Macam mana ni? Macam mana? Kau nak ikut apa cuma tanya. ก็ท่านี่คณะทางนี้ยอดนะครับเจ้าเลยทำไมอันนั้นอันนั้นดีอาทิตย์สกาวไปพิโรเลยสุดท้ายดีชาจีเนาะมาบ้าสกาวปีนี่นะเว้ยเก๋ทำไมโอ้เนี่ยเราโมกาเลย SSPP ya tahun ini juga aku boleh lucar, kan? Bu, baru lepas show dia udah macam ni kan? Ini tu, ini tu meli lepas, kan? Jadi kan lebih lah. Okay, lalu yang mereka setting apa, lalu cile sura di midasu bercila, kan? Dan midasu cuci bercita. Lalu cima ni, yang mereka tipai ni ni, kan? Di MMD ni apa yang terpulang dengan ciri yang kau main, kan? Alah jangan le di sekarang siapa mahu, kan? Di yang mereka cakap dalam terlalu itu sejak iya mana terlalu cakap sendawa tu yang, kan? Abu jono nak cakap, kan? Di yang kain dengan ni cila cila, kan? Ega, mana ega, ni ega, ega. ถ้าเดี๋ยวเราไปวันเดียร์ทูบินเทนเดอร์ลุติอาวารีเดต้าแค่ไหนสิ่งที่ท่านที่อยากรักเราเจนเนอเรลิมิวทวีตเดียวเยสคาร์ลีเอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดตัวบีลุสวารีเกอเอเตน่าบีดนะเกอเอเลทเทโกจะยอดต
ယ်လို့သိရပါတယ်စစ်ကောင်စီကကြီးကြီးလေးပပေါင်းဆောင်သုံးပြီးမောင်တော်မြို့ကိုအပြင်းထန်ခုခံကာကွယ်နေတဲ့ကြားကမောင်တော်မြို့ပေါ်ကစည်ရဲအရေးပါတဲ့နေရာတွေကိုအာရဟတ်တက်တော်အေးကသိမ့်ပိုက်ထိချုံလိုက်ပြီလို့ဒေသခံတွေကတဆင့်သိရပါတယ်ဝင်းကောင်းနော်အဲ့နော်ငါမထောက်ဟဲ့မောင်တော်မြို့ကိုထိုးစစ်ဆင်နေတဲ့သမျက်နှာငါးခုကနေအေးတပ်ဖွဲ့ဝင်တွေဟာမျိုးရင်းတွေးကိုဝင်ရောက်လာကြပြီးမျိုးတွေကအရေးပါတဲ့စည်ရဲအရအချက်ကြကြတဲ့နေရာတွေကိုထိချုံလိုက်တာဖြစ်တယ်လို့မောက်တော်မြို့ခံတယောက်ကနရင်းပြာကိုပြောပါရယ်တိုက်ရိုက်ခိုက်ရင်နင်းကြနေပြီးစိတ်တဲ့ပြပြားနေကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့နေသားဆောင်တပ်တွေဟာတိုက်ပွဲအတွေမှာအကြဆုံးများစွာနဲ့မောင်တော်ဗုတ်ဖိတ် POE ဝင်ထွက်စခန်းဖက်ကိုနောက်ဆုတ်သွားကြတာလို့ဆိုပါရယ်ကဲတော့ဒါတော့ဒီမောင်တော်မြို့အခြေအနေလေးပေါ့နော်မောင်တော်မြို့မှာတော်တော်လေးကိုနောက်ဆုတ်ပြေးလိုက်ပြီဖြစ်ပါနောက်စစ်ကောင်စီတပ်ကတော့ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီကျွန်တော် UNG ဝင်းကြီးဇင်မောင်ရဲ့ပေါ့နော်ဒီပြီးသူများတော့အောင်စကားဆိုတဲ့စကားဝိုင်းထဲရပေါ့နော်အတူလေးပေါ့နော်ကျွန်တော်တစ်ချက်နားထောင်ကြည့်လာပေါ့နော်ဘာပဲပြောဘက်ကပေးနေတဲ့ဒီတက်ဆိုင်ရနိုင်ငံအလိုက်ပေါ့နော် diaspora တွေပြည်သူလူထုကိုလည်းကျွန်မကဒီညမှာအနှင်းတင်တော့ကျေးဇူးတင်တဲ့အကြောင်းကျွန်တော်တို့ပြောလို့ရတယ်ဒါကတော့ပြည်ပရောက်မြန်မာတွေရဲ့အခန်းကဏ္ဍအဲ့တော့ပြည်ပပြည်တွင်းမှာရှိနေတဲ့အဲ့တော့နိုင်ငံသားရေးလို့ပြောရင်ပြည်တွင်းမှာရှိနေတဲ့နိုင်ငံသူနိုင်ငံသားတွေရဲ့ထောက်ခံမှုအခန်းကဏ္ဍလည်းအမတန်အရေးကြီးတယ်ခုနကကိုမာရီတို့ပြောသွားသလိုလူထုတော်လှန်ရေးเนาะကျွန်တော်တို့တွေကသူတို့လိုမဟုတ်ဘူးဆိုတဲ့ဟာကအရန်အရေးကြီးပါတယ်အဲ့ဒါကဒီတော်လှန်ရေးရဲ့အနှစ်သာရလို့လည်းကျွန်တော်မြင်နေပေါ့နော်ကျွန်တော်ထို့အတူပဲပြည်သူလူထုရဲ့ resilient ပြည်တွင်းမှာနီးပေါင်းစုံနဲ့စည်ရေးလက်ခံရတဲ့စီးပွားရေးခုနအခက်ခဲတွေလက်ခံရဒီကြားထဲကမှပြောရရင်တော့အစ်စ်ကိုတောင်းတနေရတယ်။သူစစ်ကိုတောင်းတနေရတယ်ဆိုတော့ဘယ်သူမှတော့ပျော်လို့တော့မဟုတ်ဒီစနစ်ကြီးကိုမကြိုက်လို့ပြောချင်တာကခုနပြောတဲ့အတွေးခေါ်အယူအဆကပြောင်းနေတဲ့တော်လန်ရေးရဲ့ကျင်းလက္ခဏာတွေနဲ့ပြည့်စုံဖို့ဆိုလို့ရှိရင်အဲ့ဒီလူထုရဲ့အတွေးခေါ်အယူအဆက
yang ye jie lu, cuma ramai ni pon. Ada luru ga, aku dalam kanzan ni ada, cara ga lu webe, kanzan mula sih le mengaruh orang pelu lu kejarah, pelu tak kere, pelu ya sak kere. So tu ni alah be critical mass lu jawa me, lu nyazu ye, tuai kore mah, ngaruh ga turu lu mesti siap, ngaruh naik ni le cie, aku awu ni le cie marah mah, ngaruh ga ngaruh ye tuai kore, api ni mah mah piao pen ni, pelu tuan ni le sura luru ye. Di bawah mesra di api cuma aku nak kuah angsai lu cuma bawah je. Cuma lu pi mana mah mau pi tu lu dua. Cuma bawah je nak. Kuna aku bawah sih mah bawah dua. Cuma lu dua ni tu yang ni bawah. Cuma lu kah pi ni ayu ni jare. Kau cene jang dia jare lo. Dekat kah cuma lu bawah ni jare sih. Kau jadi bawah lu ni jare reality ni ni ayu sih dia. Kau ni sujud ni sih dia. Dah lo tahun ni langsung amian dua ni cinta lu sih no. Cuma lu luar ni bandai lanjang boh yau dek cinta no. Cuma lu bawah me sekali pi ni ni ayu sih. Lama aku cuma cuma tiga bang, pion ni naga lo. Cuma lo di awal sekarang, lulu le, piara surat he. Cuma lo apian le exchange lojara, pade. Awal ni le cuma pion ada sekarang. Pobi lo, nengen ye ya. Ane tarah si dia lo cuma lo ni le, kuna si mak cuma wibyo lah. Ado cuma lo yang sain ni ada yang tu bo, yang tu ko memang gengan, ni dapat lo tu lo. Ko macai dah ko, ko lo kangen ya le, ko pion malu bo. So, any philosophy, any adui kau kah? Hei, cuma lu ambuai gu, tesang dua lima, any ambuai kah, any adui kau ni jangan ber sustain je lima. Nampak cuma canggih la, lihat pihak ni, CDM ni akan kena. Lebih yang apa sih la kah? UN mah, tapi macam ujo motor ni, cuma lu bawa tu, la dong yang tangan mah lu, nasi lainai, berjodoh dia, nasi lainai orang macam, macam lain tu, jodoh dia ada cima, tu ye macam, tu biar macam megong gu, cuma si polai dia cima. Cuma betul mah, mah jauh ini, pasal payah hari, cini ada khusyuk ada, pon, aku jemil lah, cuma teri ada, aku guru aku jemil tu. Tapi jauh ini, aje mah betul mah macam jauh ni macam, so cuma le, pasal payah hari tu, hari ni cuma, air aku sangat jibal tu, jauh ada pon, mah jauh ada cini ada khusyuk, air aja, ni jauh ni ada khusyuk pikir dia, dah le pahle sura, pido wenten sura, pahle sura, pahle dah. Nengen dekam aku zapiu ni ada, tapi mah dia aku betul ye, tengku, aku zapiu aku pahle sura, pahle dia. Remarkable, ayang aku umat dandi ya, mereka mahu ni piaya untuk kuliah kita. Dah leh cut kuliah ku, pisir. Dah jangan mulu CDM sura value ga, kuna jodoh lu. Oh, bahbi mana, bahbi mana suri lu orang mahu. Ko jomji jet ku ne, ko apa tu ko sabtu ni malah, ko apa tu wingu temala. Pih tu wingu temala, sida ye, jumpa sida ye wingu temala sura. Yuce bulu cuma lu ni piaya jarak pih. Ado dini ama pih tu wingu tengah jarak. Dikeh wina sisi CDM ni pih tu tengah dikeh ko sabtu jarak tu dia. Kan agak lewe, emet ama ye ji le, lebih yang ni terima lewe, tegak ku luar zon boh, nakuna pi dulu le, generation new zon kan ni biro, tegak ko bohari ko, mita azulai tegak boh, no, biar naik mau, dari ka, cuma lo kucing mah, macam ni thaya me, tiap ni ada mu, biar le pasang le sura kama kuna ko mau biar orang cuma kawai no, biar cik saya no, oh dah, tiap ni ada mu sura, le sah cik mu aku, cuma lo asal ni tegak ku, di sahaja ni, kalau jenis ni tu, di sahaja ni, betul ha. Kau tu lah sah cium gue. Pilih mana, lupa kori, poma, institution ni poma. Cuma tu dulu junong dulu, dia junong bu, mahu bu. Cuma tu, nengah ini pernah nengah, dah be. So, emak cuma asal tak cina ngah, roh di pung ni dia dulu pon. Cuma tanya kau sah tu ni, sangat jauh gaya bule. Jauh, belum lama jam le. Tapi sura institution ya, lalu lagi ya biri gaya. Tanya nari poma yo, poma lu mewu suri poma yo. Di lu mewu. Oh, nanti biro, tuan kerja lu, dah tu dua tu sang biro, dah dia agak demam agak yang le biro, semua me cingjau biro ni, dah cuma emel dan tuan jalan sih mak umah biro tu arah kono. Ado, di pung ni le, di le ga seibai ni, aku kurang petong mula, demam aku air pung ni le seibai aku, di tu kulong aku kan mula sura, aku cuma, no di demam lo le ga, dekai demam lo cedah tu le, jubin piang le le tu le, senja me cing lu cuma ramye ni. So, ada lo senjata bi biu bi piang le me solusi he. Kuna biar le cuma lo piang le kalari, tu ku piang le kalari jauh la le kama. Kau tak kasi si ni, cuma lo di federal, cuma lo sura lo di sana le me lo cuma jomji le. Ada terus sekarang apa jang piang le sura, okay. Kau gaya jomji aro piang me sekarang apa mana? Tapi me cuma kuna si me piang le si le. Cuma le nama kerja ni la. Nak ko si yo biu biu lo, si yo terus si le tinggal. Nak ko bolong suai yo si le jual sura. Nak ko bolong suai yo piang le lo be. Tepat habi bapak, baru lepas dah kah, di kisah kah, nanya dekah kah, cajin, mienjin, tijin ni dah tahu kan mu, yang lainnya kisah pilih. So lo, adi ha kah, cuma lo, kuna pelajar lo mew, kuma wibyor eh, adui kau filosofi mew, cuma lo nanya dekah mahyo, pobi pang lo pulu, lo re, cuma lo di atas ni tu ni dewi, di atas tu le so la, ni nyomu gupjar lah,
Ari atu ekor dua me, atau dua me. Ari nyonya muka ni biru atas sema, puna biore. Di nengen gagu le, ngaruh low nine ni bono. So rupanya me solusi nengen gag relation mah dah lila siya. Success story ni ne, cuma ru time biye aku nasade yazu revolution ah, di generation so, atu ekor so, philosophy si si ne. Tiket gu bono time biu pihak le institution tu ku, cuma ru belu pihak le di sah biro carry log dua jam le. Di tahun ini aku belu senyuan jalan solu, nasade yazu ya kau so. Nampunah, pihak orang lu cuma lu dulu gua, lalu lu jazu, ni ne, si jazu, ni tersuruh ni apa, dua kau bayi saya, biru mah bayi saya apa, ni ne, dua jam bahasa lu cuma ni ne, taytong je ne, lu tuan ni mesu ino guna biar le, ngan negara, cuma lu guna kumawi, lebih ubin nusa dulu, nusa ya balik melu cuma ni ne, biar je mana, apa isi galai biar. Cuma ni di, biru mian tu angsgas tu sekarang ni, terlalu tarai, tulis apa ino, yang kau mana? Awi cuma nak semua lor di pelanggi, pelanggi kan, macam yang awi suruh sekarang, mau bawa ni, so macam kata ni ni lah tu, no, itu, kuda kah, macam yang awi suruh nak dijawab, no, di piung ni ada yang siapa sih, no, piung ni jemu le, terdoli tangsun ni tu ya, no, itu tu bapio le cina tangji ya. Jadi nak kenal, orang ni pelan dia, oh, sanse gam, ya no, di ni ni pelan sanse gam. Jauh suruh dia lah. Lo, aku, alu berjaya jahar, kalau aku masa umat pelan terhuji, piwasi mana le? อ่าถ้าเสด็จกาเลยตัวไรโดนี่เนี่ยชาลาบีที่เขาเลยปองอาญาเลยปองจะทองเนี่ยอารมณ์เนี่ยที่เขาเลยนิวเดมิโอโรนที่เขาเลยยึดอำนาจมาปองเชื่อใจเนี่ยจ้ะนะเชื่อใจไหมตัวนี้ว่าอย่างนั้นเราต้องช่วยเขาเราดูเว็บที่เชื่อจ้ะโอ้เต็มไปด้วยความมั่นถือมีอะไรเอ็มเปียเนี่ยงานอะไรเอ็มเปียเนี่ยสุดเลยพอเขาไม่มีตัวเลยเริ่มมาเลยอะไรเสด็จกาเลยเริ่มมาเลยไอ้ปีนี้เอ็มกาเลยอ่ะที่ใจมาเลยไอ้ก็ใจมาตัวนี้ก็
ပြန်တုံးတက်ပါမြေကဲနော်ကျော်စိုးဦးတို့ပြောတဲ့ဟာရေနော်မြေကြံရရပြီဆိုမြေတော့မှကြံပြီဆိုမင်းလည်းရှိတော့မလားသူလည်းရှိတော့စစ်တပ်လည်းမရှိတော့ပြည်ရလည်းမရှိတော့တဲ့အခြေအနေမျိုးကြုံပါပြည်သူလည်းမရှိတော့မြေပဲကြံတယ်အဲ့ဒီမြေပေါ်မှာဘယ်သူတွေပြန်လာကြီးဆုံးမလဲဆိုတော့အဆောင်ကြီးအဲ့လောက်ဒီအသိဉာဏ်နေတဲ့စကားကိုမပြောနဲ့မြေကြံရပါပြီဆိုမြေကြံမြေပဲကြံတဲ့ဟာသူလည်းမရှိတော့စစ်တ
အဲ့တော့မြေကြံမြေကြံရပါပြီဆိုတဲ့အသိဉာဏ်ကိုမင်းတို့စကားလေးကိုမင်းတို့နည်းနည်းလေးပြန်ပြီးတော့အဲခြုံငုံတုံးသက်စေချင်တယ်ဟုတ်ပလားကဲနော်ကြားရတိုင်းပဲနော်ခုတလောရတော့လေကျွန်တော်တို့ဒီတော်လိုင်းအေးမှာပေါ့နော်တော်လိုင်းဘက်တော်သားတွေကသိပြောစရာတော့မလိုဘူးနော်သူတို့ဘောမဘက်ကအချင်းချင်းတိုက်နေတာနေပဲကျွန်တော်တို့တော့မှရက်ထိုင်ပြီးကြည့်နေရပေါ့နော်အခုလဲကြော်စိုးကအမြေကြံရပြီတယ်မှာဒီတောင်မြေမချမ်းတာအဲ့လိုမျိုးတွေမစင်စားနဲ့ပေါ့နော်အုံတော့မရှိဘူးနော်တကယ်လဲဟုတ်တယ်နော်ဟုတ်လားအုံတော့မရှိတဲ့စကားတွေပေါ့နော်အဲ့တော့အဓိကဗီဒီယိုဟာနဲ့ပတ်သက်ပြီးကျွန်တော်ပြောပါမယ်အဲ့ဒါကတော့လေဥမေအွန်လိုင်းအနေနဲ့ဖေးဖယ်ပေးလိုက်ပါကိုလိုကန့်လာအရှိမကိုလိုကန့်လာဟိုလည်းမဟုတ်ဒီလည်းမဟုတ်ကိုလိုကန့်လာလုပ်နေခြင်းဟာဘာနဲ့အလားတူလဲဆိုတော့ PDF ကိုဗီဒီယိုခင်းမင်းနဲ့99နဲ့ဗီဒီယိုလေးခင်းပေးလိုက်တယ်အဲ့ထုတ်တူပဲနောက်ထပ်ဟိုဟောမယ်သူကပဲလမ်းကြောင်းလေးပေးတခိုးကိုတရိုးကန့်ဒီဟာဒီဒီခင်းခြင်းဒီခုလုံးတော့သူပဲစီစဉ်ထားတယ်တကယ်ပြီးတော့ပြေးမယ်ပို့ပို့အဲ့တော့ကြည့်လိုက်ပါနောက်ထပ်ကျွန်တော်တို့ထပ်ပြောရမယ်ဆိုရင်စစ်တပ်မှာအခုလက်ရှိမြေပြင်မှာပေါ့နော်အကြီးအကဲတွေအားလုံးကိုလည်းကျွန်တော်တို့ကပြောချင်တာကဒီလောက်ထိမြေပြန့်လွင်ပြင်မှာ PDF နဲ့ဒီပူပေါင်းတပ်ဖွဲ့ဝင်တွေပေါ့သူတို့အဲ့ဒီပုံတွေစစ်သွေးကြောတပုံတွေကိုပြောပါဦးရှုံးတယ်ဆိုတာမျိုးကတော့ခင်ဗျားတို့သွားပြီခင်ဗျားတို့လုံးဝလုံးဝရေးချင်းမရှိတော့ဘာကြောင့်ရေးချင်းပြည့်ရဆိုတော့ဒီနေရာမှာကိုယ်နေနေဖြစ်ရမှာဒါကသူတို့တင်းញိုင်းဖြစ်နေရမှာသူတို့တင်းញိုင်းဖြစ်အောင်လောရမယ့်နေရာတော့မှာပဲကိုကခွေးပြေးဝက်ပြေးပြေးရတယ်လို့ညာเนาะခင်ဗျားတို့အရင်ချင်းသားပါတော့ဟိုခင်ဗျားတို့စစ်တက်ကစစ်ခေါင်းဆောင်များကိုကျွန်တော်မေးချင်တာကခင်ဗျားတို့ project တစ်ခုတော့မှာဆွဲတက်ရလား project တစ်ခုဆိုတာမျိုးကခံစစ် project ပဲဖြစ်ဖြစ်တိုက်စစ် project ပဲဖြစ်ဖြစ်အချိန်ဆိုတော့အကန့်တတ်ရှိတယ်အချိန်ဆိုတော့ဟိုဘယ်ခေါ်မလဲဆိုတော့ duration တစ်ခုကိုပေးရတယ်ဘယ်အချိန်မှာဘလောက်ထိအောင်မြင်ဘလောက်ထိမှာဒီအချိန်ပြီးဆုံးမယ်ဆိုတော့နေမဲ့ကာချိုးသွားလို့ပါတော့အခုတော့ဘာမှမဟုတ်ဘူးတခါလဲဟိုအစမရှိအဆုံးမရှိအားလုံးကိုသွားပြီးစစ်သားတွေအားလုံးကဖြက်လက်မှုမရှိတော့ဘူးတိုက်ချင်ခိုက်စင်ချင်စိတ်မရှိတော့ဘူးအဘလို့ကမှမြုံလင်းချက်မဲ့သွားတဲ့ပုံစံ project တစ်ခုကိုစစ် project တစ်ခုပေါ့ project တစ်ခုတော့မှမချတတ်တဲ့ပုံစံမျိုးတွေဖြစ်တယ်နောက်တစ်ခုအဲ့တော့ဘသူတွေအသုံးမချရလဲဆိုလို့ရှိရင်တော့ခင်ဗျားတို့အဲ့ဒီ
ဥမေအွန်လိုင်းကနေစပြီးတော့အားလုံးတော့မှာတော့မကြတာဖြစ်တယ်။ကဲဒါတော့ပြောင်းရည်ပြီးလို့ဖြစ်ပါတယ်နော်။အဲ့တော့အားလုံးကအခုချိန်မှာတုတ်တက်တာနည်းနည်းနောက်ကျသွားပြီနော်။1027အစကတည်းကသူတို့ကတည်ရမှာပေါ့နော်။တရုတ်သားမတားဘူးဆိုရင်အဲ့ကလေးကစပြုံးနေတာတိုက်ဖို့အခြေအနေတွေရောက်နေပြီလေနော်။ပြုံးနေတာတောင်ရောက်နေပြီ။အဲ့တော့ဒီတရုတ်ကတားထားလို့ဒီလောက်ထိဖြစ်နေတာပေါ့နော်။အဲ့ဒါကိုသူတို့တရုတ်ကိုခြေစုံကန်လိုက်တော့အခုကတော့ငါးပါးမောက်ပြီပေါ့နော်။အဲ့တော့နောက်ရပိုင်းပါမကြခင်ရပိုင်းပါနော်မန်လေးတို့ပြုံးလင်းလို့ဆိုးအောင်ဆိုတဲ့တင်ကတော့တေချာပေါက်ကြားမယ်ဆိုတဲ့အကြောင်းပြောရင်လည်းဗီဒီယိုလေးကဒီလောက်ပါပဲနော်အစားဆုံးကြည့်ပေးတဲ့သူရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေစစ်ကပ်ပေးကြီးကနေกินလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ